လန်တေးမုံကိုနောက်ပုံစံတစ်မျိုးနဲ့လုပ်မယ်သူ့ရဲ့မုတ်သားကနူးညံ့ပြီးတော့ကျွတ်ကျွတ်ကလေးပါအစာပြင်းသုံးပြုတ်မဲ့ပစ္စည်းတွေအားလုံးသိကြပြီးတာငရုတ်သီးစင်းခရမ်းချဉ်သီးကိုပြီးနနံပင်ပဲပြုတ်စီစင်းစားတဲ့ဖြင့်မုတ်ရီဖြော်ဘူးတွေအခုပြထားတဲ့အမုံတွေကိုသုံးမယ်ကြက်ကြော်မုံဆန်မုံမပဲကြော်မုံတို့ဖြစ်ပါတယ်။ပဝင်းပစ္စည်းတွေရဲ့ချိုးကိုလေဒီမှာ digital skill မှာတခါလေးပြသွားမယ်မမီးလည်းမှန်းပြီးလှုပ်လိုက်တာ တော့ပထမအဆင့်ထည့်တာကတော့ကြက်ချောမှုဒုတိယထည့်တာမပဲမှုတတိယထည့်တာကတော့ဆန်မှုဖြစ်ပါတယ်စားအနည်းငယ်ထည့်ပြီးတော့အလုံးကိုတမထွားအောင်မှုန့်ပေးပါမယ်တမထွားပြီဆိုရင်ရေထည့်မယ်ရေက rice cooker ခွက်နဲ့တစ်ခွက်တိုင်းထားရဲအဲ့ဒါ150 g တို့မှုန့် ml ရှိတယ်ရေကိုနည်းနည်းချင်းထည့်ပြီးတော့အလုံးတမထွားအောင်အဖုတ်အခဲလေးတွေမကြံတဲ့အထိမှုန့်ပေးပါမယ် မုန့်နေအားလုံးသမသွားပြီဆိုလို့ရှိရင်အဖုံးလေးုပ်ပြီးတော့၄၅မိနစ်တဏာီလောက်နှက်ထားပါမယ်။အချိန်ပြည့်သွားပြီဆိုတဲ့အခါမှာမုန့်ရေတဲကိုရေထည့်ရောပါမယ်။အဲဒီတော့မုန့်ရေဖြော်ဖို့အတွက်အားလုံးစုစုပေါင်းအသုံးပြုလိုက်တဲ့ရေကစံချိန်ခွက်နဲ့နှစ်ခွက်ပါ။၃၂၀ ml ရှိပါတယ်။မုံးဆားလုပ်ပါမယ်။ဒဲအိုးထဲမှာဆီလေးတစ်ဆက်ထည့်တယ်၊နှက်ဆသွားအောင်ဘရက်ရှ်လေးနဲ့ဖြန့်ပေးပါတယ်။မုန့်ရေကိုအရင်ဆုံးမှုတ်ပြီးတော့မှအိုးထဲမှာထည့်ပါမယ်။ အဲ့ဒီအိုးရဲ့ပုံချင်ကအလွန်မဲအေးကြည့်ပါရယ်။အိုးအရန်ပုံနေပြီဆိုမှုရေထည့်ပြီးအဲ့လိုဖြတ်တဲ့အချိန်မှာဥစားမှာတွယ်ကြက်ပြီးတော့စီးပြီးတော့ဇွန်ရက်ဖေမှာကတ်ပြီးလိုက်ပါလာတတ်တယ်။အဲ့ဒါကအတွေ့ကြုံရဲ့ကိုယ်အိုးကိုဘယ်လောက်နားလေတယ်လေအဲ့ဒီပုံမှာပဲမြိုတည်ပါရယ်။အဲ့တော့အစာတွေထဲ့တယ်။ဒီမုန်သားလေးတွေကျွတ်လာအောင်ဘေးကနေစီလေးလိုက်ပေးပါရယ်။စီထည့်ပေးမှပဲမုန်သားကကျွတ်ကျွတ်ကလေးရပါလိမ့်မယ်။ မီးမုံရည်ကနည်းနည်းလေးပေါလို့စားလေးနည်းနည်းဖြူတယ်ပြီးတော့မဆက်လာဖြူပါတယ်။မီးအပူရဲ့အနေထားပေါ်မှာလိုက်ပြီးတော့နှ minutes လောက်စုလို့ရှိရင်နှ minutes နှ minutes ခွဲလောက်ဆိုရင်မုံကကျွတ်ကျွတ်ကလေးရပါပြီ။နောက်တစ်ခုမလုတ်ခင်ထဲဥကိုတန့်ရှင်ရေးလုတ်ပြီးရတယ်။လိုအပ်ရင်စီလေးနည်းနည်းထုပ်ပေးရပါတယ်။မုံရည်မထည့်ခင်အမြဲတမ်းမုံရည်ကိုမှု่ยပြီးမှထည့်ပေးရပါမယ်။ဥရဲ့အပူချိန်မှန်လို့ရှိရင်ဇွန်းမှာမုံနှစ်တည်းကပ်ပြီးလိုက်ပါမလာတော့ဘူး။အဲ့တော့မီးမီးထည့်ခြင်းနဲ့အစာပလာလေးထည့်ပါမယ်။ နာလေးလေးจွတ်ဖို့ซี่ไล่ไปญาเร่ဒီมุ่ยเยเยจุจาเจกกะ5นาทีครွဲเบโหจွတ်ဖို့ด้วยเฉิงไปญาเร่โหอีกนึงတစ်รอบเต็มไปปุ๊ดิกาวเง่มมุ่ยเนี่ยลุเตะโหลว่า6นาที9นาทีแล้วจาတော့သူก็ปูပြီးจาเร่โหซาก้ามบုံเจ็งก็2นิ้วสิป้อเนาะအခုดาလေးจွတ်ตะหลาဆိုတာซาပြ่บาเมย์ชีมุ้งก็รออจุ๊กกะเล่ตะตะดีมุ้งก็รอนุนุညံ့ๆ ली เนี่ยจွတ်ตาปูပြီးတော့ซาลูกกาวเนี่ยเอ๋ยเนี่ยแม้มาไม่ท้วบบู